မင်္ဂလာပါတရုတ်နယ်စပ်အနီးစစ်ကြောင်း၅ကြောင်းနဲ့ထုတ်ဆစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့တအားသမ္မတတို့တနေကုန်နီးပါတိုက်ပွဲပြင်းထန်ခဲ့တဲ့သတင်းကိုတင်ဆက်သွားပါမယ်တအားပြည်နယ်တပ်ဖွဲ့တစ်စစ်တေတာမူဆယ်မြို့နယ်ခုံမိုးရွာနီးမှာစစ်ကောင်စီတပ်ပြည်သူစစ်ပူးပေါင်းတပ်နဲ့တအားမျိုးသားလူမျိုးရေးတပ်မတော် TNR တို့ဩဂုတ်လ28ရက်နေ့မှာတိုက်ပွဲပြင်းထန်ခဲ့ပါတယ်စစ်ကောင်စီတပ်နဲ့ပြည်သူစစ်သုံးဖွဲ့ဟာတအားသမ္မတရှိရာကိုထုတ်ဆစ်ဆင်လာတာကြောင့်တနေကုန်နီးပါတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်တရုတ်နယ်ဆက်နဲ့တိတက်တမ5-6ကီလိုမီတာခန့်သာကာဝေးတဲ့ခုံမိုးရွာနီးမှာစစ်ကောင်စီတပ်တပ်မ99လက်အောက်ခံခမရ421 423 989စစ်ကြောင်းနဲ့ရှောက်ဟော်လုံထန်မြို့မှပြည်သူစစ်တပ်ဖွဲ့3ဖွဲ့တို့ဟာစစ်ကြောင်း5ကြောင်းနဲ့တအားသမ္မတရှိရာကိုထုတ်ဆစ်ဆင်လာပြီးနနက် 8:00 ကနေညနေ 9:00 ခွဲချိန်ထိတနေကုန်နီးပါတိုက်ပွဲပြင်းထန်ခဲ့ပါတယ်တနေကုန်နီးပါဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စစ်တပ်နဲ့ပြည်သူစစ်ပူးပေါင်းတပ်တို့ထိခိုက်ကြဆုံးမှုအများပြားရှိခဲ့ပြီးအသေးစိတ်ကိုတော့မသိရသေးပါဘူးအဲ့ဒီနောက်စစ်ကောင်စစ်တပ်က၎င်းတို့တပ်ဆွဲထားတဲ့နံပါတ်က123တပ်ကနေတိုက်ပွဲဖြစ်ပွားရာခုံမိုးရွာနီးကိုတရမမလက်နက်ကြီးတွေနဲ့ရှစ်ကြိမ်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ပါတယ်ဒါအပြင်စစ်ကောင်စစ်တပ်တပ်မ99လက်အောက်ခံခမရ420 439တို့ကလည်း၎င်းတို့တပ်ဆွဲထားတဲ့လွယ်ကျက်လောက်စခန်းကနေပြီးတော့တယ်လက်ရွာနီးမှာရှိတဲ့ဖျားတောင်စီကိုလက်နက်ကြီးတွေနဲ့အကြိမ်20ထက်မနည်းပြစ်ခတ်တိုက်ခတ်ခဲ့တာကြောင့်ဖျားတောင်မှာရှိတဲ့ဘုံကြီးကျောင်းမိလောင်သွားခဲ့ပါတယ်။အလားတူတပ်မလေးစစ်ဒေသဖြစ်တဲ့လာရှိုးမြို့နယ်မှာလည်းစစ်ကားတွေအုံပြုပြီးထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့တအားသမ္မတတို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။တအားသမ္မတနဲ့စစ်ကောင်စီတပ်ကြားယခုအောက်ကုလအတွင်းစုစုပေါင်းတိုက်ပွဲ15ကြိမ်ဖြစ်ပွားခဲ့ပြီဖြစ်ပါတယ်။ကျွန်တော်မိုက်ကမက်ခရိုပါဒီသတင်းကိုတအားပြင်းနယ် PSRF TNR ရဲ့သတင်းနဲ့ပြန်ကြားရေးဌာနရုံးချုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်။